三年那古仔哩，我要是嘞平安早噶咯，那么朝苏达都瓦沃坦的巴嘞，什么坦比达来苏巴？苏达都瓦沃坦的巴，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 要比喏，苏吉亚奥嘟嘟，苏苏达达都都瓦瓦沃沃坦坦的的巴。巴，OK，妈咪是咩先？สตูดาดูวาวทันตบาเรบาบาเลยอุซอมเมปุโกโอ้ตัดูตตัดวตาวาปิญปิญญาาเปีเปยีวยอวาอวขณาโกนายตีชีกงโดปะปชาวีเตโซวาโยอาโบหูโดตัดจีเลบาเพไปชาชูสิงจิงยีสงเพตัดโดยันเตยาปิญญาโอเคปิญญาไปเมพิบาเรบามิเซมยาเชนสตูดาดูวาวทันตบาสุราการอปุโกตัดตวาปิญญาเปียวอခန္ဓာကိုယ်၌တည်ရှိကုန်သောပထဝီတေဇောဝါယောအဘောဟုသောဓာတ်ကြီးလေးပါးဖြင့်ပိုင်းခြားရှုစင်ခြင်း၍ဆုံးဖြတ်တတ်သောဉာဏ်တရားလို့ပြောထားတယ်နော်။ဗမိတ်ဆွေသင်္นานသင်္นานသူများရှင်အခုဆ ्याम မကိုကြည့်နေဆိုရင်ဆ ्याम မဒေါခင်တန်တာဦးဗမိတ်ဆွေများကိုကြည့်လိုက်တဲ့အခါမှာလည်းဒီမှာဗမိတ်ဆွေတို့ရဲ့အမိလေးတွေတွေ့နေရတယ်ဗမိတ်ဆွေတို့နော်။ခွားလည်းပါတယ်အမရွယ်တွေလည်းပါတယ်နောက်ပြီးတော့ဟလာဒီကိုမောင်နှမအရွယ်ဒီပေါ့နော်ဟလာအစရှိတည်ဖြင့်အကုန်လုံးပါကြတယ်အဲ့တော့ပါတယ်ဆိုတော့ဆက်မကနေပြီးတော့မှဟောဒါဖွားပဲဒါအကိုပဲဒါမောင်ပဲဒါအမပဲဒါညမပဲဟုတ်ပြီနော်ဒီလိုမျိုးလေးနဲ့မှတ်နေတာတွေဟာဒါတင်ညာတွေဟောပုဂ္ဂိုလ်ပဲသူပဲငါပဲဒါဆက်မရဲ့တင်နန်းသူတင်နန်းသားတွေပဲအော်ဒီလိုမျိုးတွေပေါ့ဒါတွေကပုံကိုယ်တွေတတ္တဝါတွေတင်ညာတွေပါနေတယ်အဲ့လိုမျိုးနဲ့မမှတ်ပါနဲ့တဲ့ဆရာမပဲဖြစ်စေတမမိတ်ဆွေတင်နန်းသားတင်နန်းသူများပဲဖြစ်စေအားလုံးသောသူတွေမှာတကယ့်အရှိတရားတွေဓာတ်ကြီးလေးပါပဲနေရှင်ဟုတ်ကဲ့ဓာတ်ကြီးလေးပါကိုလိုက်ပါပူဇော်ပေးပါရှင်ပထဝီတဝီဒေဇောဒေဇောဝါယောဝါယောအာဘောအာဘောတမမိတ်ဆွေများပဲဖြစ်ဖြစ်ဆရာမပဲဖြစ်ဖြစ်တကယ့်ရှိတာဓာတ်ကြီးလေးပါပဲရှိတာပါသူငါယောက်ျားပုဂ္ဂိုလ်တ attva မိမအစရှိသည်ဖြင့်အရှိတရားတွေမဟုတ်ပါဘူးတဲ့အဲ့ဒါလေးကိုအမှန်တိုင်းမြင်အောင်ကြည့်ပါလေရှင်ကဲစဉ်းစားကြည့်မယ်ဆရာမတို့တမမိတ်ဆွေရဲ့ခန္ဓာကိုယ်မှာမာတဲ့ပြောတဲ့သဘောလေးတွေရှိလားရှင်ရှိတယ်ကဲမာတဲ့ຢာရီယာပါတယ်လဲမာတဲ့ຢာရီယာအယိုးတို့သွားတို့ဥကောင်းကုန်းတို့လက်သေးကုန်ခြေသေးကုန်တွေကမမာဘူးလားအဲ့ဒီမာတာတွေဒီဘာလို့ခေါ်လဲဆိုရင်ပထဝီတန်လို့ခေါ်တယ်ရှင်ပထဝီတက်ဒီမာရာတမျိုးတည်းမဟုတ်ပါဘူးပြောတာလေပထဝီတည်းမှာပါတာမို့လို့ဗမင်းစင်များပြီးမှဒုတိယဆင့်မှာလည်းတင်နေရတယ်မဟုတ်ဘူးလားဒါကြောင့်ဆီယမတို့တွေဒီပြောတဲ့သဘောလေးတွေရောဆီယမတို့ခန္ဓာကိုယ်မှာရှိလားမရှိဘူးလားရှိတယ်လေဗာလေးတွေပြောလဲရှင်အသားလေးတွေနောက်အထဲထဲမှာရှိတဲ့ဦးတွေကလေးစားတွေအဆုတ်တွေနှလုံးတွေဒါတွေလည်းပြောမှာပေါ့အဲ့ဒီပြောတဲ့သဘောတွေအားလုံးလည်းပါပဲလေပထဝီတက်ပါပဲမာခြင်းသဘောပြောခြင်းသဘောတွေအားလုံးဒီပါပါလေပထဝီနောက်တစ်ခုကဘာလဲလဲဆိုတော့တေဇောပူခြင်းအေးခြင်းသဘောကိုပြောတာဖြစ်ပြီးခန္ဓာကိုယ်မှာပေါ်လွင်နေတဲ့ပူတဲ့သဘောလေးတွေအေးတဲ့သဘောလေးတွေအားလုံးဒီတေဇောနောက်တစ်ခုပါပါလဲဝါယောဝါယောရဲ့အဓိပ္ပာယ်ဒီဖွဲ့စည်းတာယူစည်းတာကိုပြောတာရှင်ဗမင်းစင်များရှင်ဆရာမတို့တွေတစ်ခါတည်းကမှအပြင်ကိုထွက်ပြီးကြာလာတဲ့မျက်ရည်တွေနှာရည်တွေတရည်တွေနောက်ပြီးတော့ခန္ဓာကိုယ်ထဲမှာရှိတဲ့သွေးရည်တွေစီးရည်တွေနောက်တစ်ခါကြာလို့ရှိရင်အပြင်ကိုထွက်လာတဲ့အဲ့ဒါချွေးရည်တွေအဲ့ဒါတွေအားလုံးဒီယိုစီးလာတဲ့ဝါယောပဲဖြစ်ပါတယ်အခုချိန်မှာယိုစီးနေလားဖွဲ့စည်းနေလားဖွဲ့စည်းထားတယ်အခုချိန်ကျမှတော့ယိုစီးမကြသေးဘူးเนาะမမေစိများကံစိတ်ဥတ္တဟာရအကြောင်းတရား၄ပါးတစ်ပါးပါးကြောင့်အဲ့ဒီဖွဲ့စည်းထားတဲ့အရာတွေယိုစီးကြလာတတ်တယ်လေအဲ့ဒါလို့ဖွဲ့စည်းယိုစီးတတ်တဲ့သဘောတွေကိုဘာလို့ခေါ်လဲဆိုတော့အာဘောအာဘောเนาะဝါယောမဟုတ်ဘူးเนาะအာဘောဆရာမအခုပြောနေရသည်အာဘောနောက်တစ်ခုကတော့ဗာလဲဆိုတော့ဝါယောဝါယောရဲ့ဝါယောဒီတုံးကန်တတ်တဲ့သဘောလှုပ်ရှားတတ်တဲ့သဘောကိုဝါယောလို့ခေါ်ပါတယ်ဟုတ်ကဲ့ခုဆ ्याम မကိုပဲကြည်တမမိတ်ဆွေများရှင်ဆ ्याम မလက်ကဟလာလှုပ်ရှားပြီးတော့မှပြောနေတယ်ဒီခါလေးကျရင်လည်းလက်ဥလေးချီတယ်ဒီခါကျရင်လည်းဆ ्याम မပြောကျင်တဲ့အကြောင်းအရာကိုလှုပ်ရှားပြီးတော့ပြောနေတယ်အဲ့ဒါတွေအားလုံးဒီဝါယောပဲဖြစ်ပါတယ်စိတ်တစဝါယောလို့ခေါ်တယ်ရှင့်စိတ်ကြောင့်ပြောင်းလဲနေတဲ့လှုပ်ရှားနေတဲ့သဘောဒီဝါယောမတည့်ရနိုင်တာလေဝါယောကထောက်ကန်ထားတာဖြစ်ပြီးမမတ်ထိုင်နိုင်တာလေဝါယောကထောက်ကန်ထားလို့ပါပဲဟုတ်ပြီနော်အဲ့တော့ဝါယောဒီလှုပ်ရှားတဲ့သဘောတွန်းကန်တဲ့သဘောတွေရှိပါတယ်ထောက်ကန်တဲ့သဘောတွေရှိပါတယ်တကယ်တမ်းစမ်းစစ်ကြည့်လိုက်တော့ခန္ဓာကိုယ်တစ်ခုလုံးမှာအဲ့ဒီဓာတ်ကြီးလေးပါးနဲ့ပဲဖွဲ့စည်းထားတာဖြစ်ပါတယ်ဗမေစင်များအဲ့တော့ဒီဓာတ်ကြီးလေးပါးကိုမြင်အောင်ကြည့်ပါတဲ့နော်
ူမလည်းပထဝီအဘောဝါယောတေဇောငါမလည်းပထဝီအဘောဝါယောတေဇောအဲ့ဒါဒေတာမြင်အောင်ကြည့်မယ်ဆိုရင်ချစ်သူမုံသူပုဂ္ဂိုလ်တ attva သူငါယောက်ျားမိန်းမဆိုတာမရှိတော့ပါဘူးတဲ့။ဘာနဲ့လားတဲ့တူလဲဆိုရင်စာပေထဲမှာပြောထားတာတော့ဒီလိုရှိပါတယ်။နွားတက်သမားတယောက်ဟာပထမအဦးဆုံးသူဟာသူတက်မဲ့နွားတွေကိုမွေးမြူထားသေးတယ်လေ။မွေးမြူထားတဲ့အခါကျတော့နွားကိုသူမွေးမြူထားတဲ့အချိန်မှာလဲဒါနွားဆိုတဲ့ပုံတံရှိတယ်။နွားကိုအစားတောက်ပြီးကျွေးနေတဲ့အချိန်မှာလဲနွားဆိုတဲ့ပုံတံရှိတယ်နော်။နွားတဖြည်းဖြည်းကြီးလာပြီးနောက်သူတက်တော့မဲ့အချိန်ရောက်လာပြီ။ရောက်တဲ့အချိန်ကျတော့တတ်တယုံကိုခေါ်သွားတဲ့အချိန်မှာလဲနွားဆိုတဲ့အမှတ်ပဲ။တတ်တယုံမှာမတက်သေးဘူးခဏကြိုးကိုချီထားတယ်နွားကလည်းယုံကန်ဟလာဟိုဟိုတီတီသွားနေသေးတယ်ထား။အဲ့ဒါလဲနွားဆိုတဲ့အမှတ်သားရှိသေးတယ်။ပြီးတော့မှဟောနွားတက်တမနွားကိုတက်ပြီ။တက်တဲ့အချိန်မှာလဲနွားဆိုတဲ့အမှတ်ရှိသေးတယ်ရှင့်။နွားဆိုတဲ့အမှတ်သားရှိသေးတယ်။ဟောတက်ပြီးသွားပြီ။ပြီးလဲပြီးတော့သူ့ခဏကိုကြီးကိုနွားကလည်းတေးသွားပြီ။တေးသွားတာတော့မှနွားတေးသွားပြီဆိုတဲ့အမှတ်သားရှိသေးတယ်။အဲ့ဒါလိုနဲ့ပဲတနွားနွားနဲ့တောက်လျှောက်ခေါ်လာလိုက်တာတက်မှတ်လာလိုက်တာယူဆလာလိုက်တာအသားတွေအယိုးတွေကိုခုတ်ထိလှီးခက်လည်းဖြတ်ပြီးတော့သူ့ကနေသူ့အပေါ်နေတဲ့သူလည်းဖြစ်သွားအောင်အမဲယိုးအမဲသားဆိုပြီးဖြစ်သွားရောရောင်းနေဝယ်တဲ့အချိန်မှာလေအမဲသားရောင်းနေအမဲသားဝယ်တယ်ဒီလိုမျိုးပဲဖြစ်သွားအောင်နွားရောင်းနေနွားဝယ်တယ်နွားသားရောင်းနေနွားသားဝယ်တယ်ဆိုတဲ့စကားမရှိတော့ဘူးလေအေးအဲ့ဒီဥပမာအတိုင်းပါပဲတဲ့နော်အဲဆရာမတို့တွေလည်းအခုလိုမျိုးမြင်တွေ့နေတဲ့အချိန်မှာမိန်းကလေးပဲ၊ယောက်ျားလေးပဲ၊ချစ်တဲ့သူပဲ၊မုန်းတဲ့သူပဲ၊ဟလာပုဂ္ဂိုလ်တ attva တတ်မှတ်ချက်တွေရှိပေမဲ့တကယ်တမ်းအရှိတရားတော့ဆော့ဆော့ကတက်ကြီးလေးပါပဲရှိတာပါလေရှင်။အဲ့ဒါလေးတွေကိုမြင်အောင်ကြည့်။ပြီးလို့ရှိရင်အဲ့ဒီတက်ကြီးလေးပါနဲ့ပတ်သက်ပြီးတော့မှဆင်ခြင်၊တစ်ခုချင်းစင်ဆင်ခြင်ပေါ့။ပထဝီလို့ခေါ်တဲ့ဒီဥမမာတာကိုဆင်ခြင်မလား၊အယိုးကိုဆင်ခြင်မလား၊သွားကိုဆင်ခြင်မလား။မာတဲ့သဘောအယိုးပထဝီလို့ခေါ်တဲ့ဒီမာတဲ့သွားမာတဲ့အယိုးတွေဟာတကယ်တမ်းကျတော့အမှတ်ပညာလည်းမရှိပါဘူး။သူငါယောက်ျားလည်းမဟုတ်ပါဘူး။ပုဂ္ဂိုလ်တ attva လည်းမရှိပါဘူး။အသိစိတ်လည်းမရှိပါဘူး။သူမှမာတဲ့သဘောတက်တက်ပဲရှိပါတကား။ဟောပြောတဲ့ဟာကိုဆင်ခြင်လေအဲ့ဒီတိုင်းပဲပေါ့။ဒါကြောင့်မို့လို့ဓမ္မမေစေမြတ်အဲ့လိုမျိုးတစ်ခုချင်းတစ်ခုချင်းဆင်ခြင်တာတချို့သောပညာရှိတွေဆိုရင်တန်ကြီးလေးပါးသာမကတန်ကြီးလေးပါးကိုထပ်မံပြီးတရုတ်ခွဲလိုက်ပြီးတော့ဇပင်မွေးညင်းလက်သေးခြေသေးသွားအေးအစောကလေးစားဦးတစ်ခုချင်းတစ်ခုချင်းစီပေါ့နော်အညို့အစရှိတဲ့ပြင်တစ်ခုချင်းတစ်ခုချင်းစီကိုပွားတာနော်အဲ့ဒီလိုမျိုးပွားများဆင်ခြင်ရင်းနဲ့ပဲသူငါပုဂ္ဂိုလ်တ attva ဆိုတာပျောက်သွားတယ်အကြီးလေးပါနဲ့32ကောထပ်တာပဲထင်မြင်လာတယ်အဲ့တော့ညံနေကျဲလာတယ်အဲ့ဒါအရှိအတိုင်းနေအမှန်တိုင်းမြင်လာတယ်အသိဉာဏ်ပညာတွေဖြစ်ပေါ်လာတယ်အဲ့ဒီကနေတစဉ်ဝိပဿနာကိုဥပြောင်းရင်လည်းရတယ်လို့အဲ့တော့ကိုဆင်ခြင်ရင်းနှလုံးသွင်းရင်းရင့်ကျက်တဲ့ညံနဲ့ပဲသုတိတေဆုံးရင်တော့တေပြီးဒုတိယဘဝမှာကောင်းတဲ့ဘုံဘဝဉာဏ်ပညာကြီးတဲ့ဘဝအစဉ်တန်းမြင့်ပြီးထက်တန်းကြတဲ့ဘဝကိုရောက်မှာသိကြပါပြီတဲ့နော်ဒီကနေတဆင်လဲဟလာသူနဲ့မိမိရဲ့အာထုတ်မှုပေါ်မှာမူတည်ပြီးတော့လဲပေါ့နော်ဟလာမြင့်တက်တဲ့အစဉ်မြင့်နဲ့အဲ့ဒါဒီဇန်နေတမထပေါ့နော်အစဉ်မြင့်နဲ့ကုသိုလ်တရားတွေအဲ့ဒါဒီကိုလဲကြားနိုင်ပါတယ်တဲ့โอเคဒါဆိုရင်ဓမ္မမင်းဆင်များရှင်ဒီတိပြီးသွားပြီအဲ့တော့ဆင်မပြင်းမင်းနဲ့ဆင်မကုတင်နာပါတရားပါလေစတုဓာတုဝါဝထံတပါစတုဓာတုဝါဝထံတပါဆိုတာဆင်မတို့ဘာဒီကိုရှုတာပါလေပုဂ္ဂိုလ်တတ္တဝါတင်ညာပြောက်အောင်ခန္ဓာကိုယ်၌တည်ရှိကုန်သောပထဝီတေဇောဝါယောအာဟောဟုသောတက်ကြီးလေးပါဖြင့်ပိုင်းခြားရှုစဉ်ခြင်း၍ဆုံးဖြတ်ထက်သောဉာဏ်တရားပညာဟုတ်ပြီနော်အဲ့လိုမျိုးနဲ့လေရှုစင်ကျင်တာဒီကမ္မထန်တစ်ပါးပဲဖြစ်ပါလေရှင့်ဟေးနောက်တစ်ခုတက်တော့မင်းအာရုပအာယူပလေးပါပူဇော်ပါရှင်အာရုပအာယူပလေးပါနောက်တစ်ခုပူဇော်ပါရှင်အာရုပအာယူပလေးပါအာရုပလို့လည်းခေါ်တယ်တနည်းအားဖြင့်အာယူပလို့လည်းခေါ်တယ်စုစုပေါင်း၄ပါးရှိပါတယ်ရှင့်ဆရာမတန်ပေးတာလိုက်ဆိုပါ1 2 3 4ရေးထားတယ်နော်အလုံးစာအုပ်ကိုကြည့်ပြီးလိုက်ဆိုပါရှင်အာကာသနင်္စာယရဏအာကာသနင်္စာယရဏဝိညာဉ်နင်္စာယရဏဝိညာဉ်နင်္စာယရဏအာကိဉ္စိညာယရဏအာကိဉ္စိညာယရဏေဝတင်ညာနာတင်ညာယရဏေဝတင်ညာနာတင်ညာယရဏနောက်တစ်ခေါက်တန်ပြေဦးမယ်အာကာသနင်္စာယရဏအာကာသနင်္စာယရဏဝိညာဉ်နင်္စာယရဏဝိညာဉ်ဉ္စာယရဏအာကိဉ္စိညာယရဏအာကိဉ္စိညာယရဏေဝတင်ညာနာတင်ညာယရဏေဝတင်ညာနာတင်ညာယရဏ
ဟုတ်ပြီဒီဘာမင်းဆင်များဆ ्याम နဲ့တူတူနောက်တစ်ခေါက်ဆုံးမယ်ရှင်အာရုပာအာယူပာလေပာအာကာတမင်းစာယရဏဝိညာဉ်ဉ္စာယရဏအာကင်စင်ညာယရဏနေဝတိညာနာတိညာယရဏဟုတ်ပြီနော်ကဲဒါဆိုရင်အဲ့ဒါကိုပါလို့ခေါ်ပါလေအာရုပာအာယူပာလေပာဆ ्याम ရေအာရုပာအာယူပာလေပာဆိုဘာလေးတင်ပါလေစလုံးကြီးကလည်းတော်တော်ရှိတယ်နော်အော်ဖတ်ရတာလည်းနည်းနည်းရှားလေးတလို့ပဲဒါပေမဲ့ဖတ်ရင်းနဲ့နောက်တော့ရသွားလိမ့်မယ်။ဗောမင်းစင်များရှင်အာရုပအာယူပလေးပါဆိုတာအစစ်မြင့်ဆုံးဇန်နေကိုတင်ပါပါ။သမထကမ္မထန်နဲ့မှာတော့အစစ်မြင့်ဆုံးဇန်အဲ့ဒီဇန်နေရပြီဇန်မလျှောဘဲနဲ့စွတိကွယ်လွန်သွားရင်31ပုံထဲမှာအမြင့်ဆုံး4ပုံကိုရောက်မယ်။အဲ့ဒီအမြင့်ဆုံး4ပုံကိုရောက်သွားရင်အဲ့ဒီ4ပုံမှာသက်တမ်းတွေဘယ်လောက်ရှိလဲဆိုရင်ကဘာပေါင်းအပေါ်ဆုံးထက်ဆိုရင် 8400အဲ့တလောက်တောင်ရှိမယ်နော်ကဘာပေါင်း 8400 တောင်တက်တန်းရှိတယ်ပြမကြီးတွေဖြစ်သွားမယ်ရထားတဲ့ဇန်အားလျော်စွာအယူပဇန်ဆိုတဲ့အတိုင်းပဲယူပဆိုတာယုတ်အယူပဆိုတော့ယုတ်မရှိဘူးပေါ့ယုတ်မရှိတဲ့ဘုံနန်တက်တက်ပဲရှိတဲ့ဘုံအဲ့ဒီဘုံမှာပြမနန်တက်တက်ပဲရှိတဲ့ပြမသွားဖြစ်မှာပါအဲ့ဒါဒီကိုအာရုပအယူပ၄ပါလို့ခေါ်ပါတယ်ရှင့်ကဲဆင်မနဲ့တူတူဒိဋ္ဌိကိုဖတ်ကြည့်ရအောင်အာရုပာအာယူပါလေပါယုံအာယုံကိုအာယုံမပြုတော့မန်အာယုံပြင်းရဲ့အာယုံတို့ကသာအာယုံပြုတော့တရားယုတ်ကိုအာယုံမပြုဘူးယုတ်ကိုမလုံခြင်းဘူးယုတ်ကိုမနစ်သက်ဘူးအခုဆရာမတို့ဓမ္မမိတ်ဆွေတို့တယောက်နဲ့တယောက်မြင်တွေ့နေတဲ့အကောင်ထဲတုံးခဲသဘောရှိတဲ့ဒီယုတ်တွေကိုလုံးဝအာယုံမပြုဘူးဒီယုတ်တွေကိုလည်းမလုံခြင်းဘူးဒီယုတ်တွေကိုမနစ်သက်ဘူးယုတ်မရှိတဲ့နံတက်သက်ပဲရှိတာကိုပဲလုံခြင်းတယ်ဒါကြောင့်ယုတ်ကိုအာယုံမပြုဘူးတဲ့အာတပင်းပါအောင်အာယုံပြုမှလေနန်ကိုပဲအာယုံပြုမယ်ပြင်းညက်ဆိုတဲ့အခေါ်အပေါ်ပေါ့နော်ခါတာအဲ့ဒါလေးတွေကိုပဲအာယုံပြုမယ်အဲ့တော့ကိုယ်တော်အာယုံပြုမယ်တရားဖြစ်ပါတယ်โอเคဗမင်းစင်များရှင်ဒီလိုပါဆီမတို့တွေကလေဒီတမထလန်းကိုကျင့်ကြပါတယ်ကျင့်တဲ့အခါကျတော့ရနိုင်တဲ့ဇန်စွတ်စွတ်ပေါင်း5မျိုးရှိပါတယ်ဇန်5မျိုးဆိုသည်မှာဇန်5မျိုးဆိုသည်မှာပထမဇန်သမသဒုတိယဇံဒုတိယဇံတတိယဇံတတိယဇံသတုဌဇံသတုဌဇံပင်စမဇံပင်စမဇံအဲ့ဒီဇံ၅မျိုးတွေကနောက်ဆုံးဇံဖြစ်တဲ့ပင်စမဇံကိုရပြီတဲ့ပင်စမဇံဆိုတော့တော်တော်အစ်မြင့်နေပြီနော်ဆီယမကိုကိုကိုပဲဥပမာထားပြောတော့မယ်ဆီယမဒီတမထလန်းနေရပေါ့နော်ဒီလိုဇံရနိုင်တဲ့တမထန်းတွေကိုကြည့်ရင်းနဲ့ပင်စမဇံကိုရသွားပြီရှင့်ဒီစမဇန်ရသွားတဲ့ဆီယမဒီပုထုဇဉ်တက်တက်ပဲရှိသေးတယ်ပုထုဇဉ်တက်တက်ပဲရှိသေးတယ်အရိယာမဟုတ်တဲ့တမထလန်းကိုလရင်ဇန်ရထားတဲ့ဆီယမကအဲ့ဒီမှာနေမယ်ဘလို့တွေးလဲဆိုတော့ငါဟာလုံးလုံးစင်ပင်စမဇန်တော့ရထားပြီငါမှာယုံနဲ့နှစ်ပါးလုံးရှိတယ်ဒါပေမဲ့အဲ့ဒီယုံနဲ့နှစ်ပါးတွေကဒီယုတ်ကြီးကိုလုံးဝမလိုချင်တော့ဘူးဘာဖြစ်လို့လဲဆိုတော့ဒီယုတ်ကြီးရှိနေလို့တစ်နေ့တစ်နေ့စားဖို့ဝေဖို့နေဖို့အာသူ့ကိုလည်းမပြင်းမစည်းပဲနဲ့ကျမ်းမာဖို့နေကောင်းဖို့ဆောင်ရှောက်ရခင်းသိမ်းလိုက်ရတာဘလောက်ပဲဆောင်ရှောက်ခင်းသိမ်းပြုစုလုပ်ကြပါစေအချိန်တန်လာတော့အိုလာတာနဲ့နာတာနဲ့တည်တာနဲ့အလုပ်တရားလည်းများပြီးတော့ရှုပ်လိုက်တာခကြီးကထတရားလည်းများလိုက်တာဒီရုပ်ကြီးတာမရှိရင်ရုပ်ကြီးနဲ့ပတ်သက်တဲ့စာဝင်နေရေးကိစ္စကျမ်းမာရေးကိစ္စသူ့ကိုပြုစုဆောင်ရှောက်ရတဲ့ကိစ္စတွေဘာတခုမှမရှိတော့ပဲအင်မတန်ငြိမ့်ငြိမ့်အေးအေးနေရမှာပဲဒါကြောင့်ဒီရုပ်ကြီးကိုမလိုချင်ဘူးရုပ်မုန်းလိုက်တာရုပ်မရှိတဲ့ပုံရုပ်မရှိတဲ့နေရာရုပ်မရှိတဲ့ပုံကိုယ်သာဖြစ်ရင်တိတ်ကောင်းမှာပဲဆိုပြီးရုပ်မုန်းနဲ့ကျင့်စဉ်ကိုဆရာမဆက်ကျင့်တာရှင်အဲ့ဒီလိုမျိုးရုပ်မုန်းနဲ့ကျင့်စဉ်တွေကိုကျင့်ရင်းနဲ့ပဲဓမ္မမိတ်ဆွေများရဲ့အဲ့ဒီကနေကိုယ့်ရဲ့ကျင့်စဉ်တွေအောင်မြင်သွားပြီးတော့မှအစစ်စစ်ဒီဇန်တွေကိုရသွားမှာဖြစ်ပါလေရှင်အဲ့တော့ရုပ်မုံနဲ့ကျင့်စဉ်ကိုကျင့်ရင်းနဲ့ပထမအဆင့်အောင်မြင်သွားပြီဆိုရင်လိုက်ဆိုပါပထမအဆင့်ရသောဇန်မှာပထမအဆင့်ရသောဇန်မှာအာကာတာနိစာယရဏဇန်အာကာတာနိစာယရဏဇန်ဒုတိယအဆင့်ရသောဇန်မှာဒုတိယအဆင့်ရသောဇန်ဝိညာဉ်နိစာယရဏဇန်ဝိညာဉ်နိစာယရဏဇန်တတိယအဆင့်ရသောဇန်မှာတတိယအဆင့်ရသောဇန်မှာအာကိဉ္စိညာယရဏဇန်အာကိဉ္စိညာယရဏဇန်သတုဌအဆင့်ရသောဇန်မှာသတုဌအဆင့်ရသောဇန်မှာနေဝတိညာနာတိညာယရဏဇန်နေဝတိညာနာတိညာယရဏဇန်ကဲအဲ့တော့ဒီဇန်လေးကိုအစစ်စစ်ကြင့်မုံလေးတည်သွားပြီတခုချင်းစီဖတ်မယ်နံပါတ်1ကိုအားလုံးပူဇော်ပါအာကာတာနိစာယရဏ
Song a pine chan machine, though. Don't be in yet, go. I don't do it. Wam ya jay. Hoppy, and I mean, me, father, me, jet, I know. You know, decent will yabo, a song pine chan machine, oh, gongi. Pin yet, jiggle. I don't do bad, you know. Pin yet, I don't do pidoma. Jim, I don't do be one yada. You know, pardon me, let you, I can't dance, I get another, yabo. Area in a patabiro, Samaru Patamazi Malay, the Chatayami, Samado Matea, Saint like Patamazi, Matizani Yababo Yababo, Pucha Pilimi, Samagaro, the Labu Puchami, Opino, the Mandi Puzo machine. Wayna Ninsa, yet enough. So machine, Patama, are you Pasego? Are you Puye? Wam Yaji. Okay, Wayna Ninsa, yet enough, and look for it to the assins and Voyajin is so ye. Patama Yatabida. Agatanyasa yarana, patama ayubazango ayum pubi kwala ide, kariyani de sinyadwami parami piro. Okay, narkute meshin to. Ake sinya yarana, patama ayubase I, so say a name in ya meshije, nati bob in yako ayum pubi kwanyaje. Mami sinya ye, kwa dudia ayubazan yadwami. Tea ta piro. Dudia ayubazan lo don't know nano, palulis or namaniku yatado. Dudia ayubazan mo yadavi sorokoma, but tama ayubazan machia willi. What dudia ayubazan chili, sam pinchin chili. At all, coma, but tama ayubazan, but tama ayubazi, machidago, ayum pirao, nutty bob pinye lucore, bama, machibala, nutty lo, don the lure. At all, coma, but tama ayubazan, but tama ayubazi, machido ragove, ayum pupido bamiara. တော်တော်အစင်းမြင့်နေရှင်ရှိတာဒီအာယုံပြုပြီးပွားလာတော်မလွယ်ဘူးမရှိတာကိုအာယုံပြုပြီးပွားများရတယ်ဆိုတော့တော်တော်အစင်းမြင့်နေโอเคအဲ့ဒါကိုအာယုံပြုပွားများတာကိုနတ်တိဘောပြင်းရဲ့လို့ခေါ်ပြီးပွားများရင်ပါရမီလည်းပြည့်ရောနံပါတ် 30 ကိုယ်တတိယအာယုဘဇံကိုရထားပြီးအဲ့ဒီကနေတစင်တဲပြီးစတုထနံပါတ်၄အဆင့်ကိုလိုချင်ပြီလိုချင်လဲလိုချင်ရောပထမကိုရထားတဲ့တတိယအာယုဘဇံဟာမုံမြတ်လာကြီးလားအဆင့်တန်းမြတ်လာကြီးလားထက်တန်းကြလာကြီးလားဆိုအဲ့ဒါကိုပြန်ပြီးအာယုံပြုတာအဲ့ဒါကိုအာယုံပြုပွားများရင်းနဲ့ပဲပါရမီလည်းပြည့်ရောနံပါတ် 40ကိုရသွားရောရတဲ့နံပါတ်40ပူဇော်ပြပါနေဝမေယနာတိယာ You know, hello, neighbor. Go yard is an ayo, sir. Eddie Sam Shobene, Siamaru Suti Babile, so yo, Eddie, so abjore, don't set the bone there. Ayuba, Libo, Ma, Kapa, Pau, Ala, Tauchi, Pitatan, Shizwa, Nick. Now the better is a yachop at the mama. Samma been beat a commentalis and Piambuzo ya ao. Samina blanco domle so ye, goes at tip chipari. Samina goes at tip go alone, Pianchi Bivashi. Mammy said in another than the ya, Samma been beat out the matan commentalis a alone puzo bivashi. The thigh seba, a tuba seba, a note the bee seba, a family, a lady, a hardy, but he who loved the yamateba, said to down to one water deba, a rupa, a lupa, leva, bound, the matan, the matan, le seba. Yabby, no, mommy, senior. Okay. Eddie Demaro, Siamat Nicho Gambio Mesoe, Katai Seva, Samiwe Mabali Nema, Medeshi. Atuba Seva, a main Nedeshi. Another D Seva, a main Yavale, Yamalu be like Balilo me like Bali de Beta like Yamalu be like. Be another D Seva Lungu Chai kind like Dinira Maya Bili, Opino, and a Muri Mede. အမေလေးအမေများကောင်းတာဟုတ်သာပင်နဲ့စိတ်တွေမဟုတ်ဘူးလားသာမလည်းငြိမ်းချမ်းတာလေဒါကြောင့်မို့လို့အဲ့ဒီအပ္ပမညာ၄ပါးလေးမိညာပါလေရှင်အဟာရီပတိကူလာတင်ညာကြိုးစားကြိုးစားမိပါလေဆံမတာဒါဘာမဲ့စီတို့နားလေဖို့ဆံမတို့တွေမှလည်းတနေ့တနေ့အစားအသောက်တွဲနေပဲယုံကံရလှူရှားရရှာဖွေရကြိုးစားရအဲ့ဒါတွေနဲ့ပဲလုံးပန်းနေရတာဖြစ်တဲ့အတွက်ဒါတွေလုံးပန်းနေရင်အကုသိုလ်တွေမများစေဘူးအကုသိုလ်တွေမကြီးစေ
เนาะไอ้ตัวမျိုးစင်ကျင်တက်ဖို့တည်းဒီနေ့တော့အကျဲ့ချက်ပြီးပြောခဲ့တယ်เนาะအာဟာရပတိကူလာတင်ညာတပါရှင်โอเคနောက်တစ်ခုကတော့စတုဓာတုဝဘောထံတပါသူငါယောက်ျားပုဂ္ဂိုလ်တတ္တဝါမစွဲအောင်ချစ်သူမုန်းသူဟဲ့လားအဲ့ဒီလိုမျိုးတွေအစွဲတွေပြုတ်အောင်လို့စတုဓာတုဝဘောထံဆိုတဲ့ဓာတ်ကြီး၄ပါးလည်းစင်ကျင်တဲ့နဲ့ကမ္မထမ်းပါပဲအာရုပအာယုပ၄ပါးဆိုတာအစိမ့်မြင့်နဲ့ဇန်နေပြုတ်ကုန်မုံမီနဲ့တက်တက်ပဲလိုချင်ရင်အဲ့ဒါကိုကျင်းအဲ့ဒါကိုကျင်းလို့ရလေတော်တော်လေးကျင်းမှရတဲ့เนาะဇန်နေဖြစ်ပါတယ်အဲ့တော့အဲ့ဒါတွေနဲ့ပတ်သက်ပြီးတော့အမေးများတာကတော့ဆော့ဆော့အဟာရပတိကူလာတင်ညာလဲမေးတယ်စတုဓာတုဝဘောထံလဲမေးတယ်အာရုပအာယုပ၄ပါးလဲချုပ်ချချုပ်ချလေးမေးတယ်အမေးနည်းဆုံးဒီအတုပ၁၀ပါးတို့တော့တစ်ခါတည်းရမီးတယ်ကျန်တာဒီကတော့အမေးများတာတွေကတိုင်း၁၀ပါးအနုတတိ၁၀ပါးအပ္ပမညာ၄ပါးဟောအဟာရပတိကူလာတင်ညာနဲ့စတုဓာတုဝဘောထံအဲ့လားအမချူချာချူချာမေးတယ်ပါတတ်တယ်အာရုပအာယုပလေးပါလေပါတတ်တယ်ဒါပေမဲ့အပေါ်ကတော့တော့မေးမများဘူးအဲ့ဒါလေးတွေဖတ်ထားပေးပါမေးခွန်းလေးလေ့ကျင့်ရင်လည်းတွေ့ပါလိမ့်မယ်မေးခွန်းလေးတွေရဲ့ PDF ဖိုင်ကိုဒီမှာပြပြီးတော့လေ့ကျင့်နေနောက် Viber group မှာတင်မယ်တင်တဲ့ခါကျရင်မိမိဖတ်တာမိမိရေးမှတ်ထားပါကိုကိုတိုင်းရေးမှစာကပို့ပြီးမှတ်မိတာလीဒါကြောင့်မို့လို့အဲ့ဒါကိုကူးယူထားရုံအဆင်နဲ့မဟုတ်ဘဲနဲ့ရေးပါအလေ့ကျင့်ရအောင်ပူဇော်ပါအဲ့လိုနောက်ဆုံးပြီးတော့လေ့ကျင့်ထားကြပါဒီမှာမြင်ဆင်ပါရှင်။ Okay ။ဆရာမဒီနေ့သင်ပြီးတဲ့သင်ခန်းစာတွေလည်းပြီးသွားပြီဆိုတော့သင်တန်းစင်းဖျားရှိခိုးမယ်နော်။ကုသိုလ်ရှင်အဆုစုပြုထားတဲ့ကာမကုသိုလ်တွေရဲ့အလှရှင်အဆုစုရဲ့ကုသိုလ်တွေရဲ့ကိုဆရာမတို့ဒီအမျှတန်းပေးဝင်မယ်။ဝမ်းမြောက်မှုမောတာဓုခေါ်ပေးကြပါရှင်။မုတိတာကုသိုလ်ရတယ်နော်ဒီမှာမြင်ဆင်ပါ။မုတိတာကုသိုလ်ဝမ်းမြောက်ခြင်းကုသိုလ်လीအလုံးမဲ့လက်အုပ်ချပေးပါရှင်ဗုဒ္ဓဘုနောအနန္တောဓမ္မဘုနောအနန္တောသံဃာဘုနောအနန္တောမာတာပိတုဘုနောအနန္တောအာသရိယဘုနောအနန္တောဟုအနန္တာဘုအင်းကျေးဇူးရှင်တို့ကိုဝိန္ဒေဝိန္ဒာမိယုတ်တိမြေနိုလက်ဆုံးမိုး၍ရှ िख ိုးကတော်ပါဤရှင်ပြာယနေ့ယခုအဘိဓမ္မာဒေသနာတော်ကိုနာယူသင်ကြားရသောကုသိုလ်ကောင်းမှုတို့ဤအဖို့ပါကားတို့ကို၎င်းယနေ့ဝိလယရဏအဘိဓမ္မာသင်တန်းပြန့်ပွားရေးအတွက်ကြီးမန်း၍လူတန်းကြကုန်သောအတူရှင်များဖြစ်ကြသည်ပဲလွန်သူဥအောင်မျိုးထုတ်အားယေဇူးရေဇနီးဒေါခင်သားကြီးတာမောင်ဟန်တာမျိုးထုတ်မောင်ကောင်းထက်မျိုးထုတ်မိသားစုမှာတသိန်းကျပ်ဒါနကုသိုလ်ဒေါမီမီတက်နေဒေါချိုချိုတီမှာပထမမြတ်ဒေသနာတော်ပြန့်ပွားရေးအတွက်နှစ်ဦးအလှူဖြင့်မာတောင်းချက်ကုသိုလ်ဦးမိုးစောအောင်ဒေါဆန်းဆန်းတီထောက်ချမ်းမျိုးမှာတင်နန်းပြန့်ပွားရေးနေတရားဓမ္မပြန့်ပွားရေးအတွက်အလှူငွေတသိန်းကျပ်ဒါနကုသိုလ်ပထမတင်တနာတော်ပြန့်ပွားရေးအတွက်ဦးအောင်စိုးဒေါ်ဆန္နာကြီးမိသားစုထောက်ချမ်းမြို့မှာ9000တန်းတို့ဒေါ်ဆန်းတင်ဒေါ်မြမြအေးဒေါ်အေးအေးမှာအမိဓမ္မမြတ်တေတနာပြန့်ပွားရေးအတွက်အလှူငွေ3000ကျပ်တန်းကုသိုလ်ကိုမျိုးသက်မှာတာတနာတော်ပြန့်ပွားရေး2ဦးလူဖြင့်စင်ကာပူဒေါ်လာ100ကျပ်ကုသိုလ်တို့ကို၎င်းဆရာမများဤဓမ္မပူဇာအပြင်ဦးအောင်စိုးဒေါ်ဆန္နာကြီးထောက်ကျမ်းမြို့မှာဆရာမကြီးအတွက်9000ကျပ်ဒါနကုသိုလ်ဆရာမတော်ဦးမသိန်းအတွက်9000ကျပ်ဒါနကုသိုလ်ဒေါ်တင်တင်အေးသစ္စာလမ်းမကြီး14ရပ်ကွက်ရန်ကင်းမြို့နယ်မှာဆရာမကြီးအတွက်3000ကျပ်ဒါနကုသိုလ်ဆရာမတော်ဦးမသိန်းအတွက်2000ကျပ်ဒါနကုသိုလ်ကောင်းမှုတို့ကို၎င်းသင်တန်းလင်တရားဓမ္မများနာယူသင်ကြားနေစဉ်တွင်သင်တန်းသူသင်တန်းသားများစောင့်တည်ထားသောဒီလကုသိုလ်တရားဓမ္မများနာယူသင်ကြားလေ့လာသောဓမ္မတဝနာဘာဝနာကုသိုလ်ယခုကဲ့သို့တရားဓမ္မများနာယူသင်ကြားလေ့လာနိုင်ရန်အတွက်စီစဉ်ဆောင်ရွက်လုပ်ခိုင်ပေးသောဝေယဝစ္စပြုပေးသောဓမ္မမိတ်ဆွေတို့၏ဝေယဝစ္စဒီလကုသိုလ်သင်တန်းနည်းပြဆရာမ၏တရားဓမ္မတို့ကိုမေတ္တာစေနာပြုဖြင့်ပို့ချပင်ချပေးရသောဓမ္မဒေသနာဘာဝနာကောင်းမှုကုသိုလ်အစုစုတို့ကိုအာလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်လုံးတာတူတာတူတာတူအာလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်လုံးတ
tadu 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 alo cha cha da mya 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 yuro mu cha ba kong lo tadu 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 ဒီနေ့အခုကြားရောက်လာတော့ဓမ္မမင်းဆင်းများအလုံးကိုစိတ်နှပြချမ်းမှချမ်းသာရေးကောင်းကျိုးပေးမြတ်လူရဆန္ဒများအလုံးပြေဝပြီလေ။ဒီနေ့နောက်ရသောပြိတ္တမမြတ်တိတနာတော်နှင့်ယနေ့ခုပေါ်သည်ကျိုးစားပြုလိုအပ်ထိုးရသောဒါနသီလဘာဝနာကောင်းမှုကုသိုလ်ဆွဆွသည်ဓမ္မမင်းဆင်းများအတွက်လက်ဖို့နေခံရောက်ကြောင်းပါရမီထောက်ခံကုသိုလ်ကြီးများဖြစ်ကြပါစေရှင်။ကျမပြီးတော့ဒီလိုနေရတာကျမရဲ့အရေးအချက်အလက်တွေကိုကျမအားဖြင့်ရေးထုတ်ပါမယ်။အခုချိန်ကနေတင်တဲ့သူများပြေတော့ဆိုနေပြီးဆုံးပြစီနော်။ကျေးဇူးများတင်ပါတယ်ရှင်။